တခါတော့ကလေတစ်စင်းနဲ့လူ3ယောက်ရေလန်းချောင်းခီးတစ်ခုသွားကြပေါ့နော်ဒီလိုနဲ့လှေလေးလှော်ပြီးတော့သွားကြရင်းနဲ့ရေလေကောင်ရောက်တော့လှေရဲ့အလေကောင်လှေဝမ်းပိုက်မှာထိုင်နေတဲ့လူကဘာလုပ်လဲဆိုတော့သူ့ရဲ့လွယ်အိတ်ထောင်ထဲကနေလွန်ဘူးလေးထုတ်ပြီးတော့သူထိုင်နေတဲ့လှေရဲ့ဝမ်းပိုက်ကိုအဲ့ဒီလွန်ဘူးနဲ့ဖောက်တယ်တဲ့ဟုတ်လားအဲ့တော့ပေပိုင်းမှာထိုင်တဲ့လူနဲ့ဥပိုင်းမှာထိုင်တဲ့လူကဘယ်အငြိမ်နေလို့ရတော့မလို့ပြပြတလဲလာတာတော့ဗာမင်းဘာလုပ်တာတော့ပေါ့အဲ့တော့အဲ့ဒီလူကဘာပြောလို့ဆိုတော့ငါနေရငါပေါက်တာမင်းတို့လည်းဘာဆိုင်တော့လို့ပြောတယ်စဉ်းစားတယ်မကောင်းဘူးလားအဲ့လိုပြောလို့ရလားဘာလို့တော့တလေတဲ့စီတခီးတဲ့သွားနေတာဟုတ်လားငါနေရငါပေါက်တာမင်းတို့လည်းဘာဆိုင်လဲဆိုတဲ့လူတွေလောကမှာအများကြီးရှိတယ်ငါအိမ်ငါရက်တော့ပြီးတော့ငါမိမငါနှိမ့်ဆက်နေမင်းတို့လည်းဘာဆိုင်လဲဆိုတဲ့လူတွေအများကြီးရှိတယ်မဆိုင်ဘူးလို့ပြောလို့ရမလားအ ਨੇ ဆုံးတော့စိတ်ညစ်ညူးอ่ะအကုသို့ဖြစ်ရဟုတ်တယ်မဟုတ်လားလူဆိုတာတယောက်တည်းနေလို့မရလို့ပြောချင်တာလေးကပါလေကိုကြောင့်သူများဆင်းရဲနိုင်တယ်လို့ချမ်းသာမှုဖြစ်နိုင်တယ်လို့သူများကြောင့်ကိုလည်းဆင်းရဲနိုင်တယ်ချမ်းသာမှုလည်းဖြစ်နိုင်အဲ့လိုဆိုရင်ကိုအတွက်ကိုကြည့်ပြီးတော့နေုံမျှမကပဲနဲ့သူများအတွက်ပါကြည့်ပြီးတော့နေတတ်ကြဖို့ဦးဇင်းတို့မလိုဘူးလား